ပင်လယ်စာတွေကိုတောင်းလို့ရလို့ပုံပြီးတထိုင်နဲ့အဝဆွေးရတာကြိုက်တဲ့သူတွေအတွက်အိမ်မှာကိုယ်တိုင်လှူစားဖို့ပင်လယ်စာကွန့်ထန်ဖန်လုံနည်းလေးကိုလည်းဝင်မြှောက်ပေးလိုက်ပါရနော်အဲ့တော့ရေပွဲရင်ဆုံးကြွေးပါမယ်ဗျာချီမီချင်းဆက်ပွင့်ထောက်သွားမယ်ပင်လယ်စာကွန့်ထန်ဖန်ကိုလာတောင်းဆောင်ရအောင်အားလုံးပဲမင်္ဂလာပါခင်ဗျာ။ဗာမစ်စကဲကနေပြန်လဲကြိုဆိုပါရစေ။ကျွန်တော်ဒီနေ့ကတော့ပင်လယ်စာကွန့်ထန်လေးအိမ်မှာချက်စားမှာမို့လို့လိုအပ်တာလေးတွေကိုမနက်ခင်းစလေးပြည့်ယူလိုက်ပါအောင်မယ်။ကျွန်တော်ကတော့အပြင်သွားရပဲဖြစ်ဖြစ်အိမ်မှာရိုက်ကွေးလုပ်တာပဲဖြစ်ဖြစ်ကွန်ဖီယံပို့ပြီးရှိရအောင်လို့ဒီမွေးလေးအမြဲစုဖြစ်တယ်ပေါ့နော်။အဲ့တော့ကျွန်တော်ခုတက်သလုံးပါဆိုရင်တော့ Scent Inspire Perfume လေးကိုအမြဲသုံးပြနေပါရစေ။အဲ့တော့ဒီ Scent Inspire Perfume နဲ့ကကျွန်တော်ဒါ Blue Di Chanel လေးကိုအခုစုပ်သွားလိုက်မယ်ပေါ့နော်။ကျွန်တော်အခုသုံးပြနေတဲ့ Scent Inspire Perfume ကပြည်သင်းနိုင်ငံမှာအရေးသွေးမြင့်ရေမွေးစီများဖြင့်ထုတ်လုပ်ထားပြီးရွေးချယ်စရာအမျိုးသားသုံးအမျိုးသမီးသုံးရေမွေးရက်နက်ပေါင်း200ကျော်အောင်ရှိပါတယ်။ကျွန်တော်အခုသုံးတဲ့ Blue Di Chanel လေးကတော့အချိန်မျိုးနေရာမျိုးသုံးနိုင်တဲ့ပုံစံမျိုးကိုမှမန်လီဖြစ်စေပြီးပိုဆွမ်းဆောင်မှုရှိရလို့ခန်းစားမိစေရယ်။ယောက်ျားလေးသုံးတဲ့က Woody and Aromatic ဖြစ်တဲ့အနံ့မျိုးမှသုံးချင်တယ်ဆိုရင်တော့ Highly Recommend ပေးပါရပါတော့။ကျွန်တော်ကတော့ Blue Di Chanel လေးကို Appointment လို့ Meeting ရှိရမျိုးဆိုပို့ပြီးသုံးပြပါတယ်။အခုကတော့ဈေးလေးသွားလိုက်ပါဦးမယ်နော်။ဘယ်ဆုံးကဘယ်လိုရအောင်လဲမသိဘူး။ဘယ်ဆုံးက၄000။ကင်းမို့9000တော့ပဲလက်လက်လင်းတော့ကြည့်ကြည့်။ဟုတ်ကဲ့။ဟောလှရနော်။ဟာနှစ်ဖူးတော့ပဲကျွန်တော်။ရောလှရနော်။ရှယ်ပဲပြောင်းမှုတွေရ။ဟုတ်ကဲ့ထားပါလေဒီ။ဟုတ်ကဲ့မိုင်ကျေးဇူးပါ။ဟာပင်စင်းလေးလက်ယူပါလိုက်မယ်နော်မိုင်။ကျွန်တော်ဒီနေ့ကတော့ပင်လယ်စာကွန်းထန်လေးချက်မှာမဟုတ်လို့လိုအပ်တဲ့ပင်လယ်စာနဲ့အသီးအလေးလာဝယ်ရာဈေးထဲမှာဆိုတော့အသားစိတ်9000နဲ့နေနေပေါ့နော်။အကျွန်တော်ဒီနေ့ဆွလာရဲ့ Scent Inspire Perfume ရဲ့ Blue Di Chanel Genuine လေးကကြာရှည်ဆွဲခန့်နေတော့အပြင်သွားလာရခါကျရင်ပို့ပြီးကွန်ဖီနန့်ရှိစရာပေါ့နော်။အဲ့တော့ကျွန်တော်ဒါစပလင်နဲ့ပဲဒီလေးလေးကျွန်တော်ဝယ်လိုက်အောင်ပေါ့နော်။ဘူကတော့ဈေးရနဲ့ကိုလိုချင်တာလေးဝယ်လာပွားပြီးဆိုတော့ပင်လယ်စာလေးစကင်ပါမယ်။ဒါရေပွဲလေးကင်တဲ့ခါကျရင်ခေါင်းကိုဒါနှစ်ချမ်းခွဲလိုက်ပေါ့နော်။နှစ်ချမ်းခွဲပြီးတော့မှသူ့အထက်မှာရှိတဲ့အမဲအိတ်တို့တခြားအညစ်ကြေးတို့တခြားဖိလိုက်ပေါ့နော်။ဇုံတော့ကြော်နာလေးရနေပြီးတော့ကြားချွင်းနဲ့ထိုးပြီးတော့အညစ်ကြေးချောင်းလေးကိုထုတ်ထားပါမယ်ဒီထိပ်ဖြားလေးကိုလည်းညှက်ထားလိုက်ပါမယ်ဂုံးတွေကိုတော့ရေလေးစိမ့်ပြီးငရုတ်ကြီးကြောက်လေးညှက်ထည့်ထားပါမယ်ဒီဂုံးတွေရအထက်ဟာလေးပွင့်သွားရပါတော့ရေပွဲလေးတွေကိုတော့ပြောင်းမွှေ့ရဲစားလေးရနဲ့ရောပြီးတော့နေပြီးတော့ဆေးပါမယ်နော်ဒီရေကြည်ွားရဲ့အထည်ကိုထက်ခါထက်ခါဆေးပေးပါမယ်နော်အခုတော့ကျွန်တော်ဒါပင်လယ်စာလေးရဲ့ကင်ပွားဆိုတော့ခဏနေကြကျွန်တော်ချက်ပြောစားပြပါတော့မယ်။အော်ဒီမနေ့ဆိုတော့ကျွန်တော်ဈေးတောင်းသွားဆိုရင် Scent Inspire Perfume ရဲ့ Blue Di Chanel လေးကိုကျွန်တော်ဆွတ်သွားပါတော့။အခုလက်တွေ့အနံလေးကမှွေးပြီးကြံခဲ့တော့မယ်။အခုကတော့ရိုက်ကွေးလေးစားမှဖြစ်တဲ့ကြောင့်ကျွန်တော်ဒါပေါ့နော် Scent Inspire Perfume ထုတ်ထားတဲ့ Louis Vuitton Material လေးကျွန်တော်သုံးမယ်ပေါ့နော်။ဒီ Louis Vuitton Material လေးကတော့ကျွန်တော်ဒါပေါ့နော်ရိုက်ကွေးမစားခင်တိုင်းမှာအမြဲဆွတ်နေကြပါတော့။ဒီ Scent ရေမွေးလေးကရန်နံ့ကြာရှည်ဆွဲခံပြီး Authentic ရေမွေးရန်နံ့များနဲ့ 90% နီးပါးတူညီတာဖြစ်လို့နေ့စဉ်သုံးဖို့အတွက်ဆိုရင်လည်းရွေးချယ်တင်တာပေါ့နော်။ပြီးတော့စန့်ရင်မွေးလေးက review ကောင်းလေးလည်းအများကြီးရရှိထားသေးတယ်ဗျ။ဟာဒီ Louis Vuitton Material ကတော့ first look မှာနေ fresh and spicy ဖြစ်တဲ့ရန်နံမျိုးမျိုးကျွန်တော်ကတော့ပေါ့ပါအပြင်သွားရမျိုးနဲ့ရိုက်ကွေးလုတ်ခတ်နေဆိုစစ်ဖြစ်တယ်ပေါ့နော်။ပြီးတော့ကျွန်တော်နောက်တစ်မျိုးသုံးနေရလေးကတော့ဒီဘက်က Creed Saver Mountain Water လေးပါ။ဒါလေးကတော့ unisex ပေါ့နော်။ဒါလေးကိုစွထားတဲ့အချိန်ကျရင်ရန်နံလေးကရင်ရင်လေးနဲ့တင်းတင်းလေးဆွဲကြံနေတယ်လို့ခံစားမိစေရပါတော့။ဒီ Scent Inspire Perfume မှာဆိုရင်ဒီလို 5mm Blue လေးလည်းရှိနေဖြစ်တဲ့ကြောင့်ကိုကအိတ်ဆောင်လေးနဲ့စောင်းထားမယ်ဆိုလည်းအဆင်ပြေတယ်။ကျွန်တော်ကတော့တခြားရက်နဲ့လေးလည်းဝယ်ထားဖြစ်သေးရပါတော့။ဒါလေးကတော့ကျွန်တော်ဒါအခုလက်တော်သုံးပြနေတဲ့ရင်မွှေးလေးကိုပြန်ပြီး share လုပ်ပေးရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တူဟင်းလေးစားချက်အောင်နော်။ဒါလေးကတော့ကျွန်တော်ကြိုက်လို့ထက်ဝယ်ထားတာလေးပါ။ Scent ရင်မွှေး Blue လေးတွေက size 3မျိုးတောင်ရှိပါတယ်။ 5mm တပူးဆို9000ကျပ်၊ 10mm ဆို13000ကျပ်၊ 30mm Blue တွေဆို2400ကနေ2600ကျပ်ဝင်းကျင်ပဲရှိတော့ဈေးနှုန်းလည်းတင်းတင်းနဲ့ဝယ်ယူခြင်းနဲ့ဆိုရင်တော့ Scent Facebook Page မှာတွားရောက်ဆောင်သန်းလို့ရပါခင်ဗျာ။ပင်လယ်စာကွန့်ထန်လေးစားချက်ဖို့အတွက်ပင်လယ်စာနဲ့အခြားလိုအပ်တာလေးတွေလည်းပြင်ဆင်ထားပြီးပါပြီ။အရင်ဆုံးပင်လယ်စာလေးတွေကိုပေါင်းပါမယ်ခင်ဗျ။ပေါင်းခန့်စကားထဲမှာပင်စင်းရွက်နဲ့စပယ်လင်လေးတွေကိုနေရာအပြည့်ခင်းထားပြီးဂုံစိန်၊ကနန်၊ရိုရိုဂုံလေးတွေကိုအရင်ဆုံးပေါင်းလိုက်ပါမယ်။5မိနစ်နဲ့10မိနစ်ကြာလောက်ပေါင်းလိုက်ရင်တော့ကျက်ပါပြီနော်။အဲ့တော့ကျက်တာလေးတွေကိုပြင်ဆင်ထားပြီးပြောင်းမှုရေပွဲ၊ပဇွန်၊ကင်းမွန်၊ပြည်ချင်းကားလေးတွေကိုထည့်ပေါင်းလိုက်ပါမယ်။ဒါလေးတွေကိုလည်း5မိနစ်လောက်ပေါင်းလိုက်ရင်တော့ပြင်ဆင်ထားလို့ရပါပြီနော်။အနှစ်ချက်ဖို့အတွက်အိုးရဲကိုထောပတ်ထည့်ပြီးကြက်တွန့်ဖြူနုံနုံစင်းထားရလေးတွေကိုစီတက်ပါမယ်။စီတက်နဲ့လေးမှွေးလာရင်တော့တုံရဲအနှစ်လေးကိုခြေပြီးငရုတ်တီးအစိမ့်မုတ်ငရုတ်တီးခွဲချမ်းတို့ကိုပါထည့်ပြီးအနံမှွေးလာသည့်အထိစီတက်ပါမယ်။
ငရုတ်တီစီတန်းနဲ့လေးမှွေးလာပြီဆိုရင်တော့ရေခက်ဆက်ဆက်ထည့်ပြီးမှွေးပေးပါမယ်။ပြီးမှခယူးစီငပြာရည်ငရုတ်ကောင်းမှုတကြားပါထည့်ပြီးဇက်တိုက်မှွေးနေပေးပါမယ်နော်။အနှစ်ပြပြလေးဖြစ်လာပြီဆိုရင်တော့အုံတို့ဘူးကြီးတဘူးစာလောက်ထည့်ပြီးဇက်တိုက်မှွေးနေပေးပါခင်ဗျ။ဇက်တိုက်မှွေးပြီးရောခက်ပြပြနဲ့အားလုံးရောတမားတဲ့အနေထားလေးရရင်တော့စားအရတာမှုလေးတွေပါထည့်လိုက်ပါမယ်။အနှစ်လေးပွပွဆူလာပြီဆိုရင်တော့ပေါင်းထားတဲ့ပြောင်းမှုဂုံကနန်းပဇွန်ရေပွဲကင်းမွန်ပြည်ချင်းကစားတဲ့ပင်လယ်စာတွေအားလုံးရောထည့်ပြီးတော့အနှစ်နဲ့တမားအောင်လို့မှွေးချလိုက်ပါမယ်နော်။ကျွန်တော်ကတော့အိုးလေးနဲ့တေးနေလို့နှစ်ခါခွဲပြီးထက်ချက်ပါတယ်ဇက်တိုက်လုံးပေးနေရင်လည်းအနှစ်နဲ့ပင်လယ်စာလေးတွေတသားရဲဖြစ်ပြီးအရသာစိတ်ဝင်လောက်ပြီဆိုရင်တော့အနံလေးမှွေးပြီးအရသာထိမိတဲ့တုံရမ်းပင်လယ်စာကွန့်ထန်လေးရပါပြီနော်ပင်လယ်စာကွန့်ထန်ဆိုတဲ့အတိုင်းပဲအိုးဘော်ကနေပူပူလောလောလေးကိုထည့်စားမဲ့ဘန်ဒုမဟုတ်ဇပွဲဘော်ကိုလောင်းချပြီးစက်တုံမိတ်လေးပါဖြူလိုက်ပါမယ်ဒါဆိုရင်တော့တောင်းလို့ရလို့ပုံနေတဲ့ပင်လယ်စာကွန့်ထန်ကိုအပီဆွဲလို့ရပါပြီခင်ဗျအနံလေးမှွေးမှွေးနဲ့အရသာထိမိရမှုအိမ်မှာလည်းကိုယ်တိုင်လှူစားကြည့်ဖို့တိုက်တွန်းလိုက်ပါရနော်ကဲအခုကတော့ကျွန်တော်တမန်နှလုံးပြင်ဆင်နေတဲ့ပင်လယ်စာကွန့်ထန်ပန်းကြီးရပါပြီကျွန်တော်ဒါတုံရဲအရသာပုံစံလေးကျွန်တော်လုပ်ထားပါတယ်အဲ့တော့တမန်နှလုံးကဒါပြင်ဆင်နေဈေးသွားလိုက်ဒါရေးချက်ပြုတ်လိုက်နေပေါ့နော်လူကလုံးဝမပင်ပန်းနိုင်ဘူးဘာကြောင့်လဲဆိုတော့စက်အင်စပါပါဖျုံလေးစွတ်ထားရခါကျလုံးဝလန်းဆန်းနေရပေါ့နော်အဲ့တော့ကျွန်တော်တို့စပြီးစားအောင်ဗျာလုံးဝထိမိချစ်ဆက်ပွင့်ထွက်သွားမယ်ပင်လယ်စာကွန့်ထန်ပန်းကြီးကိုလာတော့ဆောင်ရအောင်အိုးရှေ့ပဲနော်ဆွဲပါပြီဗျာရှေ့ဝဲအကောင်လာကြည့်ပါလုံးဝအနှစ်နဲ့နယ်ပဲပေါ့နော်အဲ့တော့ရေပွဲရင်တော့ကျွေးပါမယ်ဗျာတော့ဆောင်ကြပါဦးဆွဲပါပြီဒီနေ့ကတော့ညီမလေးကတော့ကျူရှင်တက်နေတဲ့ခါကျတော့မစားရဘူးပေါ့နော်ကျွန်တော်ပဲဆွဲမှဖြစ်ပါတယ်ပြီးမှသူကစားမယ်ပေါ့နော်တော့လားအရသာကျွန်တော်တုံရမ်းပုံစံမျိုးဖြစ်တာကြောင့်ချင်းဆက်ရသာတယ်မျိုးအုံလုံးနဲ့စိတ်စိတ်မှုမှုနဲ့ရှယ်ပဲဟုတ်လားပင်လယ်စာလေးကိုပင်လယ်စာကွန့်ထန်အနှစ်နဲ့နဲဟုတ်တယ်လို့ကြိုက်စားပြီးရင်တော့ကင်မရာမန်အဖွဲ့သားတွေရောကျွန်တော်ညီမလေးရောအိမ်သားရောဆွဲကြမှာပေါ့နော်ကျွန်တော်ကဒါရိုက်ကွေးလို့ဒါဆိုအရင်ဆားပါအခုလိုဘန်းလိုက်ကြည့်ရတာပေါ့နော်ကိုမိသားစုတကယ်ချင်းအတူလှူစားရခါကျရင်အစုံလဲစားရသူလို့ဒါစိတ်ကြိုက်လဲဖန်ပြီးပြစားလို့ရပါနော်တော်ကောင်းတယ်ဗျာညတာတော့တော်ရှယ်ပဲဟုတ်ရှယ်ပဲအကြိတ်ကြည့်ကြမှာလို့အဝါတော့ကင်မရာမန်တို့ဖွဲ့သားကြီးလည်းစားခြင်းနေရောဆိုတော့ကျွန်တော်ဒီနေ့ဗီဒီယိုဒီမှာပဲဆုံးသတ်လိုက်ပါအောင်မယ်ကျွန်တော်နောက်လည်းဘယ်လိုပုံစံလေးချက်ပြစားပြအောင်လဲဆိုတော့ဆက်လက်ဆောင်ကြည့်ပြပါအောင်အဲ့တော့ကျွန်တော်နောက်ပြန်ပြန်ကြပါမယ်ချက်တာ